ไม่ได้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 
ေဘုံဆိုင်နေပါမင်းမင်းသားလဲမယ်ပြောတာလဲမယ်လို့ပြောသေးတာမဟုတ်ဘူးလဲလိုက်မှာလို့ပဲပြောတာဆိုင်နေနော်မင်းသားထဲမှာမျက်စိစောင်းတာမပေါ့ဘူးညလုံးကဆိုင်ပွဲတစ်လုံးဖန်တစ်လုံးမင်းသားအဖြစ်ရှင်သေးတယ်မင်းလည်းလို့ဟောခဲ့တယ်ကသမီးလေးမင်းသားလေးညှိုးငယ်ထားပြီးတော့အော်မောင်မောင်ပြောအော်မောင်မောင်တပည့်တရားကိုငွေရှာသွားတဲ့မောင်ရဲ့ပြေတရွာဝေရှာသွားတယ်မောင်ရဲ့ဝေရှာသွားတယ်မောင်ရဲ့ဝေရှာသွားတယ်မောင်ရဲ့ကြာလိုက်တာကြာလိုက်တာဘောနောက်ဆုံးမင်းမျက်နှာမကြည့်ရင်ဦးဆိုပြောနေဖြင့်နေဆက်မှာလို့ပြောတယ်မင်းကမင်းသားလဲလိုက်တော့မယ်နော်ထဲကမင်းကြီးကြီးနေမင်းသားလဲမယ်ဆိုမင်းနဲ့လဲမယ်ဆိုတော့ငါနဲ့လဲမယ်လို့ပြောတယ်နော်မင်းရှိမှာငါကြောက်လို့ရှိခိုင်းနေပတ်စံစုကိုနော်မျက်လုံးတက်အောင်ကြိုးစားတပည့်တရားဝေရှာသွားတယ်မောင်ရဲ့တပည့်တရားဝေရှာသွားတယ်မောင်ရဲ့ကြာလိုက်တာကြာလိုက်တာကြာလိုက်တာအခုလောက်ဆိုရင်အခုလောက်ဆိုရင်မောင်တယောက်ဟာမောင်တယောက်ဟာနေဆက်မှာနေဆက်မှာဆင်းနှင်းလို့ပဲသိပါလားဆင်းနှင်းလို့ပဲသိပါလားကြားကြိုက်လို့ပဲသိပါလားကြားကြိုက်လို့ပဲသိပါလားမွေဝေးအောင်80လောက်ကြိုက်လို့သိပါလားမွေဝေးအောင်80ကြိုက်လို့ပဲသိပါလားသိပြီနဲ့တူပါတယ်သိပြီနဲ့တူပါတယ်ရင်နေတုံလိုက်တာလေးရှင်နေတုံလိုက်တာပန်းရင်နေမောလာပြီပန်းရင်နေမောလာပြီပန်းရင်နေတုံလာပြီပန်းရင်နေတုံလာပြီထိုင်ကြတပည့်မထိုင်ဘူးရဲ့ဘူးရဲ့ဘူးရဲ့အဲ့မှာကျွန်တော်ပြေးပြီးလုံးကျုံးရမဟဲ့လားကျုံးပွေရမယ်မလို့မလို့ကျုံးပြီးတော့ပွေရမယ်မလို့ဘူးကမခိုင်းမင်းနဲ့ဘာလို့နောက်ဆုံးမင်းသားတော့လဲပလိုက်တော့မယ်နော်ဟဲ့ကမင်းမပါဘူးဘယ်တော့ပြောပြောစိတ်မလျှော့ဘူးထိုင်နေတယ်မှာမင်းဘယ်လိုဖြစ်နေလဲမင်းကိုစီစဉ်ပေးမယ်နော်မင်းရွှေဘောလုံးနဲ့မင်းကိုတွေ့ပေးမယ်ခဏလေးနေကုံသွားမှအေးမယ်ကောင်ငွေရလေးတွေရှိမင်းကကောင်မလေးလဲကြသွားတဲ့အချိန်မှာမင်းကအဲ့ဒီကနေပြီးတော့မင်းကအောင်လာပဲအမေကြောက်သူတာကြောက်အောင်လာလေဘာလို့မင်းကဘာအောင်လာလဲမင်းကဘာအောင်ခြင်းလို့လဲမင်းကအောင်အောင်ဥစိန်ယူလာမင်းနေစကားအောင်တယ်အောင်တယ်လိုက်ကျောက်အောင်လားမင်းနှလုံးအောင်လားနှလုံးဆိုလေရပါလေကျောက်ကနှလုံးတစ်လုံးကမင်္ဂလာဆောင်ဖို့တစ်လုံးကတစ်တက်လုံးစားဖို့ကဲကျောက်အောင်ပြီကျောက်အောင်ပြီဝါထားပြီအောင်ပြီကဲအောင်တော့မလို့လုံးမလဲဟာကျောက်အောင်တာပျော်ရမှာပေါ့ကွာမင်းစိတ်ချမ်းသာလားကျောက်အောင်ပြီကွာကဲကျောက်အောင်ပြီကွာပျော်ပြီကွာကဲပျော်စမ်းဟာဟောပျော်ပါဆိုမှပဲလင်ငန်းတိုင်ပြောပါစို့ဗာမိတာလေအယူကြီးကြဗာမိတာလေဒီလိုပြောမှမဟုတ်ဘူးလေကြောက်တယ်အောင်တော့ချမ်းသာတယ်တထင်းဖြစ်တယ်တမာတိပြောလေးပြောပါမင်းတိတ်ခါကြီးကြီးပြောပါဘယ်နဲ့အယူကြီးလေဖြတ်တယ်လို့ဖြစ်ပြောမင်းတိတ်ခါကြီးပြောသွားပြီပြုတ်တာနှကန်းဝင်ရွက်နဲ့ထိအောင်ပြုတ်စောက်ကုန်ပြုတ်ပြီးရောက်လာတယ်ကောင်မလေးကိုတွေ့ပြီဘာလို့မလဲဟာပြောလာတဲ့ကောင်ကအိုက်ပြီးချင်းရမယ်မင်းသားဆိုတာဟောဒီပြောပြီးလာတဲ့ကောင်မလေးလဲနေတာသူတော့မျက်နှာပြောင်းသွားမယ်အားတင်းနေမျက်နှာတို့တွေ့ပြီဟောမျက်နှာကိုမိကြီးမှန်သွားရပါလေဘယ်လိုဖြစ်တာလို့မင်းအားဘာဖြစ်တာလို့အဲ့ဒါကြီးကအဲ့လိုမဟုတ်ဘူးလေမျက်နှာအားတင်းနေမျက်နှာတကယ်လဲတာလားငါ့ကိုသူစီကျင်းလို့ဟန်လုံနေရလားဆိုတော့စူးစမ်းတဲ့အခြေလေးလေးကြည့်နေပြန်မဟုတ်ထင်နေပြန်လျှော့အဲ့ဒီအလျှော့တင်းလေးချက်လာပြီကောင်းလေးတွေ့ပြီအဲ့ဒီချိန်လိုက်ပြီဟာများတယ်ပြန်လျှော့ပြန်တင်းလျှော့လျှော့လိုက်တင်းလိုက်လျှော့တင်းမြင်တာလျှော့လျှော့လိုက်တင်းလိုက်လျှော့တင်းမြင်တာလည်းအားကြပါမြင်တာလေးကိုကြည့်လိုက်ပြန်ဟုတ်လားမဟုတ်လားဆိုကြည့်လိုက်တော့ဟာဝိညာဉ်တွေအားလေးအချောတင်းလေးလက်လည်းမလားတွေ့ပြီအားကြောလေးချောတင်းလေးချောလိုက်တင်းလိုက်များလေးချောလေးနေနေများများချောချောလိုက်တင်းလိုက်ကြည့်ကြည့်ရပြီအဲ့ဒါကောင်မလေးဟာတကယ်လဲနေတာပါလားဆိုပြီးအားရပါရကျိုးပြီးပွင့်မယ်ဆိုပေမဲ့မထီးရဲ့မကန်ရဲ့ထီးလို့မရအောင်တော့ဆိုဖက်လိုက်ပါတော့လားမရဘူးအသားကိုထီးလို့မရဘူးနော်မင်းကလေးတတိလစ်နေတော့သွားပွင့်တယ်ဖက်တယ်ဆိုတာဟာအခွင့်အရေးသမားဖြစ်သွားမယ်အေးတက်ကကိုယ်မုန်းသွားလိမ့်မယ်အဲ့တောင်လောက်กว่านี่พี่ส
ူးလေးထောက်ပြီးထိုင်လိုက်အေးတိုင်းဖြီးနေအဲမထိနဲ့နော်လုံးဝမဖြီးဘူးမရောနော်ဒါဒီဝင်ရောထိထိထိပဲလုံးဝမထိနဲ့အဲခေါ်နာမည်လေးခေါ်လိုက်ပန်းပန်းဟာပန်းကမျက်နှာကိုထားပန်းခံဟာကဲပန်းဆိုရင်အတန်ဆိုရင်ဝေဒနာနဲ့လဲနေရအောင်ဘယုနာရံနဲ့ခေါ်မှာပေါ့ပန်းပန်းဒီလိုမဟုတ်လေလေချိုးခေါ်တန်ဦးတခါလေးချိုးပြီးခေါ်တန်ဦးကိုယ်ဦးအဲ့မှာကောင်မလေးလွန်းလွန်းပြီးတော့အသာလေးမော့ကြည့်ပြီးတော့မောင်မောင်ပြန်လာသေးရဲ့နော်ပြန်လာသေးရဲ့နော်လာရတာပေါ့ပိုင်းရေအလာကောင်းနေမဲ့အခါနောက်မှပြီးမောင်ရေအလာကောင်းနေမဲ့အခါနောက်မှပြီးမောင်ရေအဲ့မမေလန့်တော့ပပပပပီလိုလေပိုင်းရေပပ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 ပါလေးလိုချင်တယ်တစ်ချက်ကကျင်းမှာဘာ65ကတော့ဖြစ်တော့ပပလေးဟောပပီလိုလေပိုင်းရေဟောဘာဖြစ်လို့ပေါ့။ဟောဘာဖြစ်လို့ပေါ့။မမသိဘူးလား။မမသိဘူးလား။မောက်ပန်းတည်တော့မယ်။မောက်ပန်းတည်တော့မယ်။ဘာစကားရည်လဲ။ဘယ်ကမောက်ပန်းလားတိမ်ပါတော့။သူ့နာမည်ဘယ်လဲ။ပန်း။အဲ့ပန်းဘယ်ရဲ့ပန်းလဲ။ကျွန်တော်ပန်း။အဲ့ဟိုကပြောပြီလေ။ตู้เวรณาโหจินัยจะหมอกปั้นเตร่อมั้ยตู้ไม่เตเสียจินล่ะไอ้ปั้นไม่เตเสียจินอะล่ะสวยคากานี่ပြောเลยหิหิหมอกปั้นไม่เตียอูหิหิหมอกปั้นไม่เตียอูอ๋อขะเนี่ยสุดไอ้อย่าบะโลนี่ปั้นเลยตะมี้อ่ะပြောมั้ยไม่อยากบ่าวหมองเองไม่อยากบ่าวหมองเองปั้นตีนี่บาดิปั้นตีนี่บาดิหมอกปั้นก็ตีกูตีมาบาหมอกปั้นก็ตีกูตีมาบาမရဘူးမောင်မောင်နဲ့ပန်းဆက်ကန်းလေအဲ့တော့ဟဲ့ဟဲ့ဟဲ့ငိုမယ်ငါပန်းမတည်ရဘူးမောင်ပန်းမတည်ရပါဘူးကွယ်ပန်းမတည်ရဘူးမောင်ပန်းမတည်ရဘူးတမျိုးကြီးပါဗျာပြောမရတော့ပါဘူးမောင်ရင်မရတော့ပါဘူးမောင်ရင်မောင်ပန်းကတကယ်ကိုတည်သွားပါပြီမောင်ပန်းကတကယ်ကိုတည်သွားပါပြီကောင်မလေးသူ့ကိုသိခိုင်းတော့တာပဲကောင်မလေးတည်သွားပြီအဲ့မမဘာလို့မလဲငိုးမှာဘငိုးပြီပေါ့ကိုချစ်သူဆုံးရှုံးသွားပြီလေဟာလောက်ကြပါဦးရာလောက်ကြပါဦးရာတက်တော့ပန်းတည်ပြီဗျာခင်ဗျာဒီနေ့စကလုံးကမရဘူးရောတော့ကြောက်ကြောက်ကြောက်ပါဦးရာကျွန်တော်ပန်းတည်ပြီဗျာကဲကြပါဦးကဲကြပါဦးရာကျွန်တော်လူကြီးရှုံးသွားပြီပန်းတည်ရဲဆိုတဲ့လုံလောက်ပါတယ်ဟုတ်လေကိုရှိသူဆုံးရှုံးလူကြီးကျုံးတာပဲလူကြီးကျုံးပြီကျွန်တော်လူကြီးကျုံးလောကကြီးလောကတော်ပန်းတည်တာလောကကြီးကိုညာတော့ပါလားကျွန်တော်ညာမယ်တမဲလောကကြီးကျွန်တော်ပန်းတည်ပြီဗျအမလေးလောကကြီးကျွန်တော်ပန်းတည်ပြီကျွန်တော်ပန်းတည်ပြီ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 ငါပန်းတည်တာဟာဘလို့တဲ့ဒီညာတော့ပြန်ပြန်ရောက်ငါပန်းတည်တာဟာမတည်ရွှေကြောင်အဘယ်မတည်ရွှေပါလားမမတည်ဘူးမင်းငယ်ချင်းတော့ပုံစင်းရောင်းတဲ့ကောင်မလေးအဘယ်ကပန်းတယ်လားမတည်ရွှေကြောင်မတည်ရွှေရွှေမြို့မှာတက်မယ်ကမတည်ရွှေထွက်လာပြီညမတည်ရွှေမတည်ထွက်လာပြီဟောကလေးတာကြီးအကိုအရင်ရွှေတွေပေးโอ้อ๋อมิตรยอจีจ้องน่ะอมเลนักงานนี่แหละซูทาดิปะปะกูตัวกูก็ไม่ไปอุ้มไม่ได้ช่วยนิ้วๆงาตัดไปนิ้วตัดแยกพี่อ่าเบลนั่นห่าสีลาลัดโทนี่กูปะปะกูไอ้มาแค่มาเนี่ยลั่นมีทาพี่ตัวตริยะพี่ลั่นมีทาพี่ตัวเดี๋ยวทาพี่ตัวทาพี่ตัวพี่ตัวพี่ဟာလုံးလုံးပြီတော့ကလေးမလေးလန့်ပြီခုနမင်းမျောသွားတာကိုကတည်သွားတယ်အောင်းမပြီလွန်းနေတာအဲ့ကောပန်းတည်သေးလားဟာဘယ်ဘာလို့မလဲဟ
ဝင်းသားမယ်လေပြောတော့ပြီဟာပြောတယ်ဟာပြီငါငါဘာမတည်တော့ဘူးငါဘာမတည်တော့ဘူးလောကကြီးဩလောကကြီးကျင်းတော့ဘာမတည်တော့ဘူးဗျာလောကကြီးကျင်းတော့ဘာမတည်တော့ဘူးဗျာသာဓုကြီးရှိတယ်